နောက်တစ်ချက်ကမဟာပလင်မဟာပလင်ကျင့်စဉ်ပေါ့အဲ့တော့ကျင့်စဉ်ဒီကိုဆရာတော်ကမဟာပလင်ကျင့်စဉ်ဘာကြောင့်ပြရတယ်ဘာကြောင့်ပြရတယ်အဲ့ဒါကိုဟိုပါဠိတော်ပေါ့မဟာဓမ္မတမာဒါနတုတ်ဆိုတာအဲ့ဒါကိုထောက်ထားပြတယ်မဟာပလင်ကဟိုတက်တာလို့ပြတာမဟုတ်ပါဘူးနော်ရှေ့မှာဘာပြခဲ့လဲအာနာပါနနဲ့ရုပ်ဒုက္ခဖြစ်ပေမဲ့ဒီလိုဝိရိယတတိနဲ့သိသိနိုင်ရင်ဒီလိုလွတ်မြောက်ပါတယ်ကိုနာပေမဲ့စိတ်မှာမနာပဲချမ်းသာနေပါတယ်အဲ့ဒါဝိရိယတတိနဲ့သိသိနိုင်ဖို့ပဲလူတွေလို့ပြခဲ့တာပြခဲ့တာနော်ချလိုက်တော့ပေါင်ချင်းကျင်းစင်ဘုံပိုင်းကျင်းကျင်းကြတော့အဲ့ရစပြီမနေ့ကပြောခဲ့ပြီရှေ့စိတ်ကိုနောက်စိတ်နဲ့ရှုတယ်ရှေ့စိတ်ကိုနောက်စိတ်နဲ့ရှုတယ်နော်တောက်လျှောက်နာယီရှေ့အထိကစိတ်ရှုွယ်ကြည့်ပဲရှေ့ဆက်ဘာစိတ်လဲနိဝရဏနဲ့ရှင်တဲ့စိတ်နောက်ကဘာစိတ်လဲအတာပိတံပဇာနောတတိမာဝိရိယတတိတမာတိရှင်တဲ့စိတ်เนาะအဲဒီစိတ်နဲ့ရှေ့စိတ်ကိုရှူတာကြီးပဲဘာကြောင့်လဲပိစ္ဆာဒေါမနတလောဘဒေါသစေတသိက်အစေတသိက်ကစိတ်မှာရှင်းတာအဲဒီစိတ်ကိုနောက်စိတ်နဲ့ရှူတာเนาะဘဝင်ပိုင်းကျင့်စဉ်ရဘဝင်ပိုင်းကလည်းခက်တော့အရခေါ်ခေါ်တာပဲမနေ့ကရှင်းပြပြီးခဲ့ပြီဘဝင်ကိုလည်းမာမာအေးဘဝင်ဆိုတာကိုလည်းပြောခဲ့ပြီးထားတော့เนาะအဲ့ဒီမှာလဲဆရာတော်ကအစင်းစင်းကိုတွဲကင်ပြခဲ့တာလျောင်းကမ္မထာမှာတော့ကလည်းခင်ဗျားတို့ကြွလို့ကျင့်ခဲ့ပြီပဲเนาะလျောင်းကမ္မထာမှာရုပ်စွန့်ရတာလွဲတယ်လွဲတော့ဥပ္ပခါပြရတာလည်းလွဲတယ်လွဲတော့ဆရာတော်ညွန်တဲ့အတိုင်းစိတ်ရှေ့စိတ်နောက်စိတ်ကလေးရှုတော့တနားကြီးတမိနစ်လောက်အထိအဲ့ဒါစိတ်ရှုခွဲကြည့်ပဲအဲ့ဒါကိုညွန်တဲ့အတိုင်းစိတ်ကိုရှုတာလိုက်လာလို့ရှိရင်နောက်ရုပ်ကြည့်ရတခြားအောက်ကပက်လက်ကြီးအတုပအယုတ်အလောင်းကြီးလို့တခြားစိတ်ကတခြားအောက်မှာပူရာတောင်းတာတင်းတာထုံလိုက်ခြင်းတာတိတယ်မဆင်းရတော့တိတယ်မဆင်းရတော့ဘာကြောင့်လဲစိတ်မှာပိစာဒေါမနာသာကွာနေလို့ကိုမာပင်နာပင်မဲ့စိတ်မှာမနာဘူးဆိုတာအဲ့ဒါပေးမယ်လို့ပြောတာရလို့ကြောက်ကဆက်ကျင်တာဒါအမှန်ပြောတာပဲနော်ဒါပေမဲ့ဘာပြန်ပြလဲလျောင်းကမ္မထန်သုံးနိုင်ပြီးတော့ထိုင်ပြီးတော့ဘဝင်ပိုင်းကျင့်စဉ်ဆိုဒီရှုွက်ပဲဒီစိတ်ရှုွက်ပဲနှစ်နာရီပြန်ထိုင်တဲ့အခါရုပ်ကိုစွန့်ရတာလျောင်းကမ္မထာလောက်မလွယ်ဘူးမလွယ်တော့ဘာဖြစ်လဲဒုက္ခဝိနတ်တဲ့အဲ့ကြမရှူရတော့တချို့ကအာနာပါနမှာရှူရင်လွတ်မှန်းသိတော့အဲ့ကြတော့ရှူတာရှူတာတရားတော်ဆရာလာတားတယ်ဆရာတော်တွေလာတားတယ်ဆရာလေးတွေလာတားတယ်မရှူနဲ့ဆရာတော်ကိုယ်တိုင်အဲ့မှာဘာဟောတာအဲ့ဒါကြီးရွှေစိန်ထားတာတဲ့နော်ခဏလေးလွတ်တာနော်ခဏလေးလွတ်တာအာနာပါနနဲ့ကတရင်ကလွတ်မြောက်အောင်တမာတိထူထောင်ခဲ့တာအခြေခံတမာတိထူထောင်ခဲ့တာအဲ့မှာအခြေခံတမာတိရခဲ့တော့အဲ့တမာတိတည်ကြည်တဲ့တမာတိနဲ့စိတ်ကိုရှုရတာပူရှုလို့လွယ်သွားတယ်နော်ဇန်တိတက်မှာဆိုရင်တော့ဒကန္နဥတီချက်မတူဘူးဆိုတာတောရဏလောင်မှာလည်းဆရာတော်တင်ပြထားပါတယ်နော်တင်ပြထားပါတယ်အဲ့တော့ပြန်ကြီးတယ်ပြန်ကြီးလို့ရှုခြင်းနဲ့မရှုနဲ့စိတ်ကိုရှုအဲ့ရှုခြင်းတာပြေးခြင်းတာရှုခြင်းတာဆိုတာဘာလုပ်တာလဲရှောင်ပြေးခြင်းတာဝေဒနာကနေရှောင်ပြေးခြင်းအဲ့ရှောင်ပြေးခြင်းနဲ့စိတ်ကလေးကိုနောက်စိတ်နဲ့ရှုပါစိတ်ကိုရှုပါလို့ညွှန်းတယ်ဟောစိတ်ရှုခွဲကြည့်ပဲအဲ့ဒါလည်းပဲအခုမဟာပလင်ကိုလည်းဝေဒနာရှုခွဲထင်တယ်အဲ့လိုမျိုးအရာကောက်တာလွဲရင်တုံးတက်တာဆွဆွဲတာလွဲရောဒါကတော့အမှန်တိုင်းပြောရမှာပဲလေပြန်ညှိတယ်ကျုပ်ကအဲ့မှာလည်းပြောရရင်တော့ဟုတ်တယ်အစဟောလျောင်းကမ္မထာတော့လွတ်လွတ်ကြီးနော်ယုတ်ကြီးဒုက္ခပူတယ်တောင်းတယ်တင်းတယ်ထုံတယ်ချင်းတိတယ်မဆင်းရဲဘူးအခုညှိတယ်တိတယ်ဆင်းရဲတဲ့စိတ်ဖြစ်ပြန်ပြီဆရာတော်ဘာပြောတာလဲအဲ့ဒါကိုအဲ့ဒီစိတ်တွေကိုနောက်စိတ်နဲ့တကယ်ရှုနိုင်သွားတဲ့အခါမှာခင်ဗျားတို့တော့မသိဘူးကျုပ်ကဘဝင်ပိုင်းကျင့်စဉ်ဆိုတဲ့အဲ့ဒီနှစ်နာရီထိုင်ဘဝင်ပိုင်းကျင့်စဉ်ဘဝင်ပိုင်းဆိုတာကခက်တော့ခက်တာပဲဗျာစကလုံးကဘယ်လိုပြောအောင်လဲဒီကျင့်စဉ်နာမည်ပဲပြောင်းရမလို့လို့ပဲရှုွက်ကစိတ်ရှုွက်ဘဝင်ပိုင်းဆိုတော့ခုနကမမအေးဘဝင်မှာဆိုစာဘဝင်နဲ့ဆိုတော့အရွေးရကြားပြီးတော့သုံးတတ်တာတွေကတလွဲတခြားတွေဖြစ်ကုန်ရောဗျာနော်ထားနောက်ဆုံးဆရာတော်ကတော့အကုန်ရှင်းပြထားတယ်ဒါတွေရှင်းဘယ်ကုန်မလဲနော်ချိန်ဘယ်လောက်မလဲနောက်ဆုံးဘယ်လိုဖြစ်လာလဲဒီအသက်အောင်ပြီးတော့ဒီနှလုံးအိမ်ကိုစိတ်ကညှစ်ထားခြင်းနဲ့
နော်ညစ်ချင်တဲ့စိတ်ကုတ်ချင်တဲ့စိတ်တွဲထားချင်တဲ့စိတ်မေ့ထားချင်တဲ့စိတ်ဒီလိုလေးမှတက်တာမလားဟိုလိုလေးမှအဲ့စိတ်ကိုနောက်စိတ်နဲ့ရှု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 ပါများလို့တကယ်တတိလေးမြဲသွားတော့ဖိစာရမနာသာကွာပါကွာပါတော့ခင်ဗျားတို့တော့မသိဘူးကျောကနှစ်နာရီထိုင်တော့အောက်ကတော့သူ့ဟာသူဒုက္ခဝင်တာဖြစ်နေတာပေါ့ဟာဤနှလုံးအင်ဟာအစတော့ကျန်းနေတယ်ကျန်းနေတယ်ဇောတွေနဲ့ဘာဇောလဲဖိစာဒေါမနာသာခုနတက်တာအာထုတ်ချင်တဲ့ဇောတိမခန့်ချင်တဲ့ဇောအကုသိုလ်ဇောလောဘဇောဒေါသဇောနော်အဲ့ကူတော့ကတ္တကမြတ်ဆန္ဒယူခြင်းယူမယူခြင်းနေနောက်တစ်ချိန်ကိုသိမှာပဲအဲ့ဒါကိုစိတ်ကိုရှုတာတတိမြဲသွားတော့အိုက်ဇောချုပ်သွားချုပ်သွားတော့ကြမ်းတမ်းတဲ့ဘဝင်ဟာတခါတဲ့ကျုပ်မျက်စိတွေမြင်လိုက်တာတော့အဲ့ခုနကတုံလှုပ်နေတဲ့ပူလောင်တဲ့နှလုံးသားကိုဖြုတ်ပြီးအောက်ကဒုက္ခဝင်တာပဲတင်ထားတယ်လို့လေမလှုပ်တော့လှုပ်ချင်စေလည်းမရှိတော့ဆင်းရဲတဲ့စေလည်းမရှိတော့အောက်မှာရုပ်ဖောက်ပြန်တာရှိတယ်ဒါဘဝင်ပိုင်းအေးအဲ့ဒါအစင်းစင်းဆရာတော်ကပြလာပြီးတော့ဒါအမြင့်မပြတ်သေးဘူးနော်သေရင်ဒီထက်မွေကြီးလေးကောင်ကြိုက်မယ်အခုကစားနိုင်တယ်အားရှိသေးတယ်တွားနိုင်တယ်နော်သေတဲ့အထိစောင့်မနေနဲ့တော့ဆိုပြီးမဟာပလင်နဲ့မဟာပလင်ကျင့်စဉ်နဲ့ဒုက္ခဝေဒနာနဲ့ဆက်ဆက်တဲ့ဘိဇာဒေါမနတကိုမဟာပလင်ကျင့်စဉ်နဲ့ပယ်တယ်အဲ့ဒါပြပယ်တယ်နော်အဲ့ဒါလေဟိုနေ့ကကျုပ်အကြံပြင်းပြောခဲ့ပါပြီနော်ဟိုတကယ်တော့ဗျာပြောရရင်တတိကံတင်နေတဲ့မဟာပလင်ကျင်းစဉ်ပတ်သက်ဘလို့ဟာတွေတင်နေတော့မပြောတော့ဘူးပေါ့နော်ဟိုတချို့ကခြေောက်ကတူတယ်တချို့ကဝါတယ်ကျုပ်ဆိုလို့ရှိရင်ဆယ်ရက်စကန်ပထမဆုံးဝင်တော့ပေါင်198ရှိတယ်နော်ပေါင်198ရှိတယ်မဟာပလင်ကျင်းချိန်ရောက်တော့အောင်လံကတန်ခါဆောင်တက်မှာဘော်ဒတ်မှာကျင်းတယ်နော်အဲ့ဒါနည်းနည်းပြောမယ်ရည်ရွယ်ချက်ကဘာဆိုတာမသိဘဲနဲ့သုံးသပ်ရင်ဝေဖန်ရင်ဆွဆွဲရင်လွယ်တတ်တယ်လို့ပြောခြင်းလို့နော်အဲ့ဒါပြောခြင်းလို့အဲ့ဒါပေါင်190ကိုယ့်အောက်ချိတ်ကြည့်ရလေချိတ်ကြည့်တော့ဦးစင်းချောင်းကတခါကြီးအဋ္ဌိဋ္ဌံညိုထိမ့်မလားတဲ့ကိုယ်ကလည်းမသိဘူးဋ္ဌိဋ္ဌံညိုပါလေဆိုယောဂီတပည့်ကွာတင်ကြည့်ရတော့ကျောက်ကညာခြေောက်ကိုအတွင်းရထားတယ်ဘယ်ခြေောက်ကိုအပြင်ကနေချိတ်တယ်ချိတ်တော့မြဲသလားလို့အိန္ဒြေလေးတဲပြီးလှုပ်ကြည့်တယ်လှုပ်ကြည့်တော့ဝါတော့ကြတော့ဒီဘယ်ဘက်ကအပြင်ရထားတဲ့ဘယ်ခြေောက်ကရှော့ရှော့ကြတယ်သူ့ကိုစိတ်နဲ့သွားထိန်းနေရတယ်မပလင်ကစိတ်ရှုခွက်ကျောက်ကလေးလာထားပြီးသားလေစိတ်ရှုခွက်ဆိုစိတ်ကိုရှုရမှာအဲ့ဒါကြီးကိုစိတ်ကသွားထိန်းထားလို့ရှိရင်ဇောကအဲ့မှာသွားထိန်းထားရင်ဘယ်လိုလုပ်စိတ်ရှုတော့မရနိုင်ဘူးကိုတိလိုက်တယ်တပိတော့ထိန်းမယ်ထိမ့်ပေးဖျားလို့ထိမ့်ပေးเนาะအပြီးတော့လွတ်ကြည့်လိုက်တယ်ခုနကဇောနဲ့သွားသွားပြီးထိမ့်ထားတော့လွတ်ကြည့်လွတ်ကြည့်တော့သူ့ထိမ့်စရာမလိုတော့ဘူးဘာလို့တော့အဲ့ယောဂီတပည့်လင်းထိမ့်ထားတဲ့အတွက်ကိုယ်ကစိတ်ကအဲ့သွားမငြီးတော့ဘူးအဲ့ပြီးအိန္ဒြေကိုတေချာစစ်တယ်ဒီကြွက်သားတွေပါ့မှာကြွက်သားတွေဇောတင်းရင်ဒီကြွက်သားကလည်းတင်းတာပဲเนาะနောက်ဆုံးမျက်စိလိုတာတဲ့ပုံမှိတ်ထားတယ်အဲ့ဒါအကုန်ဆရာတော်ကဘာမှမကြံဘူးအကုန်ညွှန်ကြားထားတယ်เนาะနောက်ဆုံးတတိထားကြည့်စိတ်ဇောတင်းနေရှာကအထဲထဲမှာတင်းနေတယ်ရှာကလေအကုန် relax လုပ်လိုက်ပြီးပြီးစိတ်ကိုရှင်းထားလိုက်အဲဆရာတော်ညွန်နဲ့နောက်ကိုတွဲပြီးတော့စိတ်ကလေးကိုရှေ့စိတ်ကိုနောက်စိတ်နဲ့ရှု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 သွားเนาะရှုသွားဒုက္ခဝေဒနာယင်မဆိုင်အောင်လားယင်ဆိုင်ရတာပေါ့ဒေါသယင်မထွက်ဘူးလားထွက်တာပေါ့ထွက်မလာဘူးလားထွက်လာတယ်အိဟာကိုငါနဲ့သွားမပေါင်းပါနဲ့တဏှာကတက်တရာကိုအာမထုတ်ခြင်းအာထုတ်ခြင်းဒုက္ခိဒုက္ခံပတ္ထိတိဒုက္ခဝေဒနာနဲ့ယဉ်ဆိုင်ရပုထုဇဉ်သည်ဒုက္ခအာယုံကိုတောင်းတတာပဲဒုက္ခဝေဒနာတောင်းတတာပဲတောင်းတတဲ့စိတ်တွေအတောင်းတတဲ့စိတ်တဏှာကတောင်းတတာလောဘကတောင်းတတာတက်တရာအာထုတ်ခြင်း तू သူ့ကိုစိမ့်စိမ့်လေးကြည့်ရှုယဉ်ဆိုင်ရှုမှတ်တယ်တကယ်စိတ်ရှုွက်ဝင်သွားရင်နော်အဲ့ဒါပြောရင်အရှိကြီးပဲဗျာကျုပ်ကတော့ဗျာပြောရရင်ဟိုအဲ့ဒီတုန်းကလည်းအကျန်းရတော့ချုပ်ပြီအဲ့နှစ်နာရီမှာလည်းချမ်းသာလိုက်တာရုပ်ကြီးကတော့ပေါင်190နဲ့ကျင့်တာပဲဗျာပြီးတော့လက်ကျင်ကန်တော်တော်လောက်ယူပါဒီလိုထိုင်လို့ထအကျော်ဘာညာဆန့်တာလက်ကျင်ကန်တော်တော်လေးမိနစ်20လောက်ကြာတယ်လို့ဝရတာ哦လေဒါပေမဲ့ချမ်းသာနေတယ်ဒီစိတ်ကတခါတည်းတန်ခါဆောင်ကနေပြီးတော့ဓမ္မယောအောက်ထပ်မှာအဲ့တော့နေရရအဲ့ဒီကိုသွားတာမြန်ခြေလန်းနေရတခါပေါ့ပါပြီးတော့ချမ်းသာနေတယ်ပီတိတွေဟာလှိုင်းလို့ရိုက်တယ်
ဒါအဲ့တော့မှန်သောတစ္ဆာပါမှန်သောတစ္ဆာပြောပါတယ်နော်ဘာသူယုံယုံမယုံယုံယုံဖို့မယုံဖို့ပြောတာမဟုတ်ဘူးဓမ္မကိုကျင့်ရင်တွေ့ရှုတာစိတ်ရှုတာလေဗျာဘာစိတ်လဲဒေါသနဲ့ရှင်တဲ့စိတ်တက်တာရအာထုတ်ခြင်းနဲ့စိတ်နှလုံးအင်းညှစ်ခြင်းနဲ့စိတ်ကုတ်ခြင်းနဲ့စိတ်တွယ်ခြင်းနဲ့စိတ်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 စကားတွေပြောနေတာမရတော့ဘူးဆိုတဲ့စိတ်အရှုံးပေးလိုက်တော့မယ်ဆိုတဲ့စိတ်အိုးဘလက်လစ်ထင်ထိပ်စေတော့ကွာနောက်တစ်ခါမလိုင်းမလားပါစေဒီဒီရိတ်တာစကားတွေပြောနေတာအဲ့ကြတလုံးပြောတလုံးတီးတလုံးပြောတလုံးတီးကြသတိထားတာသတိထားတာဒါပဲအစိတ်ရှုွက်ကိုတကယ်ဝင်တော့အစိတ်ရှုွက်အဲ့ဒါကိုမဟာပလင်ကိုဒုက္ခဝေဒနာကြီးနဲ့ငါနဲ့နဘာလုံးခိုင်းထားရထင်နေတယ်ဗျို့ဝေဒနာရှုွက်လို့ထင်နေတယ်ကဲအဲ့ဒါကိုကဝင်မကြည့်တော့မသိဘူးမသိဘဲနဲ့သုံးသက်တော့လွဲပြီပေါ့နော်ပီတိဟာလီရှိုက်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 လှိုက်လှိုက်တက်လာတယ်တရားဖြုတ်ပြီးတဲ့အချိန်ကစပြီနော်ဟိုပြောရရင်ဘယ်လိုပြောအောင်နော်နာလို့မဟုတ်ဘူးချမ်းသာနေတာတတိယလည်းလေကောင်းနေတယ်အမဟာပလင်ဖြုတ်ပြီးတဲ့တတိယပိုတော်ကောင်းသေးတယ်ရိုးရိုးထိုင်တဲ့တော့ပိုတော်ကောင်းတယ်အဲ့ရှိုက်ပြီးရှိုက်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 ငိုခြင်းလိုမျိုးတွေဖြစ်လာအဲ့စိတ်ကိုရှုတယ်ရှုလိုက်တယ်ရှိုက်ငိုခြင်းနဲ့စိတ်ပြန်ပြောက်သွားတယ်ရှုလိုက်တယ်တိလိုက်ပြောက်သွားတယ်နော်အဲ့လိုနဲ့ပြန်လာခဲ့တာနေ့လေဆွန်စာဝိုင်းရောက်တော့ပစ္စဝကနာဆင်ခြင်းမေတ္တာပို့တဲ့အချိန်မှာတက္ကအဲ့ပီတိကလှဲ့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 တက်လာပြန်နော်မေတ္တာပို့တာဆိုပစ္စဝကနာဆင်ခြင်းပြီးအလူရှင်တွေမေတ္တာပို့တဲ့အချိန်မှာဆိုးတက်လာတဲ့ပီတိဟာလှိုင်းလိုက်လိုက်လိုက်တက်လာတယ်ပြို့တက်လာတယ်ပီတိဟာပြို့တယ်ဆိုတာအဲ့ကြမ်းမသိတာနော်အဲ့လက်မဆိုနိုင်တော့ဘူးစိတ်တတိယတန်းရောက်လာတာပဲအဲ့ရှိုက်ခြင်းနဲ့စိတ်အဲ့စိတ်ရှေ့စိတ်ကိုနောက်စိတ်နဲ့ရှုပြန်ရင်တော့တဏီကုန်ပီတိတယ်နော်အဲ့ဒီရဟာအချမ်းသာဆုံးပဲလားတော့ထင်တယ်အာနာပါနတော့ချမ်းသာတာတမျိုးအာနာပါနတော့ကြည်လင်းနေတာတမျိုးနော်အဲ့ဒါလေးစားပြီးတော့ဟိုတဏိုင်မထုတ်ခင်နားရတဲ့အချိန်မှာစောင်းစောင်းလေးကိုအိပ်ရာထဲမှာနေတယ်နေတဲ့အချိန်မှာလေအဲ့ဒီအာမဟာပလင်တမာရီကသွေးတွေဝောဝောဝောစီးစင်းတိုးနေတာတွေဟာနှလုံးခုန်တာကျန်းနေနှလုံးခုန်တိုးတိုးတိုးအကုံများဟိုနန်းလေးကဖြစ်လိုက်ပြစ်လိုက်နန်းလေးကဖြစ်လိုက်ပြစ်လိုက်အဲ့ဒါအချင်းထင်းထင်းရှားရှားညံထဲမှာလိုက်တိုက်တိညာမဟုတ်ဘူးမဟာပလင်တမာရီကရိုးရိုးထိုင်တမာရီတောင်ကောင်းသေးတယ်ဒါကမကျင့်ရင်မသိနိုင်ခင်ဗျဖတ်စာအုပ်ကျိတ်လောက်ဖတ်မဟာပလင်ရဲ့ရှုပ်ကွက်ဒီဘလောက်ခမနားထောင်ထောင်ကိုယ်တိုင်မှမကျင့်လို့ဆရာတော်ညွှန်တဲ့အတိုင်းမကျင့်လို့ဆရာတော်ဆွဲခေါ်တဲ့ပန်းတိုင်းမရောက်လို့ရှိရင်အဲ့ဒီရရပါမယ်ဆိုတဲ့အကျိုးကျေးဇူးကိုဘယ်လိုလုပ်ခံစားသိနိုင်မလဲဒါကြောင့်ဖရာရဲ့တရားဟာအတ္တကဝါစရောကြံစီစဉ်းစားတဲ့တက်ကဗေဒဉာဏ်ရဲ့ကျက်စားရမဟုတ်ဘူးတဲ့နော်မေမယငါသည်အဓိကတော်တိရတော်ရအပ်တော်အယံဓမ္မောဤသစ္စာလေးပါးတရားသည်ဂံဘီရောနဲ့နေတယ်ဂံဘီရောနဲ့နေတယ်ဒုဒ္ဒတော်မြင်နိုင်ခဲ့တယ်ဒုရနုဘောတော်တိဖို့မလွယ်ဘူးတဲ့နော်တိဖို့မလွယ်ဘူးတန်တော်ငြိမ်သက်တယ်ပဏိတော်မွန်မြတ်တယ်အတ္တကဝါစရောစံကြံစီစဉ်းစားတွေးခေါ်တဲ့တက္ကဗေဒဉာဏ်ရဲ့ကျက်စားရမဟုတ်တာဖရာကိုယ်တိုင်ဟောတာနော်မဟုတ်ဘူးနိပုနောတိမ်မွေ့တယ်ပန္ဒိတဝေဒနီယောမိမိကိုယ်တိုင်ရောက်ရှိထားတဲ့အရိယာပညာရှိတို့သာတိအပ်တဲ့တရားတဲ့တစ္ဆာလေးပါးတရားပြောတာနော်တစ္ဆာလေးပါးတရားဟာသောတာပတ္တိမဲ့ဖို့ရောက်တဲ့ပုဂ္ဂိုလ်အမသောတာပတ္တိမဲ့ဖို့ရဲ့အရာသာတိမှာပေါ့ဒုက္ခတစ္ဆာနော်အဲ့တော့မဟာပလင်လဲထိုးတူပေါ့မဟာပလင်မကျင့်ဘူးယင်နော်အောင်မြင်အောင်ကြင့်မထားရင်ဘယ်လိုလုပ်သူ့အရာသာသွားပြောမလဲဘယ်လိုပြောမလဲအဲ့ဒါကြီးကိုလူတက်ကျင့်စင်ပါတဲ့ဘယ်လိုလုပ်ကြနော်အဲ့ဒါကျုပ်ကတော့ဘာတွေးလဲပညာရေးဗျကျုပ်တို့မြန်မာနိုင်ငံရဲ့ပညာရေးစနစ်ကနော် research သူတေသနာကိုဦးစားမပေးဘူးစစ်တမ်းကောက်ကြည့်ဖို့ကောင်းတယ်ဒီမှာကကွန်ပျူတာနဲ့အကုန်လုံးဟိုမှတ်ပုံနေနံပါတ်သို့မဟုတ်နာမည်ရိုက်ထည့်လိုက်လို့ရှိရင်ဒီယောဂီဟာစကန်ဘယ်နှကြိမ်ဝင်ပြီးပြီစီကလိုက်နာတာမလိုက်နာတာရောမဟာပလင်ဘယ်နှနာကြီးချိတ်ပြီးပြီဘယ်နှကြိမ်ချိတ်ပြီးပြီအကုန်ကြီးမှရှိတယ်မှတ်တမ်းတွေရှိတယ်ဆယ်စုနှစ်တခုအတွင်းမှာကျင့်ပြီးသွားတဲ့မဟာပလင်ကျင့်ပြီးသွားတဲ့ယောဂီဥယေဘယ်လောက်ရှိလဲစစ်တမ်းကောက်ကြည့်ဖို့ကောင်းတယ်စစ်တမ်းကောက်ကြည့်ဖို့ကောင်းတယ်စစ်တမ်းကောက်ကြည့်ပြီးတော့ခုနကပြောသလိုဟိုဟိုစွတ်စွဲသလိုမျိုးကျင့်ရင်းနဲ့သေတာဘယ်နှယောက်ရှိလဲစွတ်စွဲထားတာကတော့များစွာတယ်ဗျတရားစခန်းဖွင့်တိုင်းဖွင့်တိုင်းသေနေတယ်လို့ပဲဗျရေးထားတာတော့ဒါကတော့သောရဏစာကိုဖတ်ကြည့်သိလိမ့်မယ်နော်အဲ့ဒါကြီးကိုလည်းပဲမကောင်းမှုနော်ဟိုဘိုးဘက်နှစ်ကတွေ့လိုက်တယ်မနေ့ကတော့ပြောလိုက်သေးတယ်နော်နိုင်လုံကျိုးအပြာရောင်ကြီးနဲ့ဝက်တုတ်တုတ်ပြီးတော့
ယဟန်တပားကိုညနာမှာပါပဲဓာတ်ပုံရိုက်ပြီးအဲ့ဒါကိုဆိုရှယ်မီဒီယာမှာတင်တယ်နော်တဲအင်ကူမှာအဲ့လိုပဲကြိုးတုပ်ပြီးတော့ညှင်းဆဲနေတယ်ဆိုတဲ့သဘောပဲဟုတ်တယ်နော်အဲ့တော့သူတေသနာပြုကြည့်မယ်စစ်တမ်းကောက်ကြည့်မယ်ဆိုရင်ဆယ်စုနှစ်တခုအတွင်းမှာကျင့်ပြီးသွားတာဘယ်နှတောင်းရှိလဲယောဂီဦးရေနော်အခုကျုပ်တလောကရေးတင်လိုက်တယ်ဒါအတူလေးနော်တကယ်ခံစားရတာရေးပြောလို့မကုန်ဘူးအခုထိခံစားရတာပြောလို့မကုန်ဘူးအဲ့လိုပြောတော့လွန်လိုက်တာလို့ရှိမှာပေါ့ကိုမမခံစားရင်ဘယ်လိုသိမလဲဟုတ်ဟိုအမြင့်ကြီးတစ္ဆာလေးပါတရားမှတက်ကနဲ့ကြံစီစဉ်းစားလို့မမိနိုင်ဘူးဆိုတော့တစ္ဆာလေးပါတရားဆိုတာအမြင့်ဆုံးပေါ့ဒီဒီဒီအောက်ကတမာတိအစင်းစင်အောက်ကကျင့်စဉ်အစင်းစင်နဲ့ရရှိတဲ့အကျိုးတရားအစင်းစင်နော်ဒါမှလည်းပဲစဉ်းစားလို့ကြံစီလို့မရဘူးကိုယ်တိုင်ကျင့်ကြည့်မှသိမယ်အဲ့ဒါလိုမျိုးစစ်တမ်းကောက်ကြည့်ရင်ဆွဆွဲတယ်လို့လူသက်ကျင့်စဉ်လို့ဆိုဆိုသေးတာပဲနှစ်ယောက်လေရခိုင်နှုန်းအဖြစ်ကုနာ5000ကျင့်ပြီးသွားပြီပေါ့ဗျာမဟာပလင်ဘယ်နှစ်ယောက်လဲ5ယောက်လားပြတက်တည်ဘာကောင်းကျိုးမှမရဘူးဒုက္ခတက်တက်ဆင်းရဲတက်တက်ညှင်းဆဲခံရုံတက်တက်ပါဆိုဘယ်နှစ်ယောက်ရှိလဲစစ်တမ်းကောက်ကြည့်ဖို့ကောင်းတယ်နော်အခုလို့ကောင်းကျိုးကျေးဇူးဂုဏ်ထီခံစားရတော့မှခင်ဗျားတို့အံ့ဩဖို့ကောင်းတယ်နော်ပြောရင်အများကြီးပဲမပြောတော့ဘူးနော်ဟိုဟိုတချို့ဟာတွေကလည်းပြောရင်ဟိုကြွားတယ်လို့ဖြစ်တယ်နေရင်ထိုင်ရင်နဲ့မှတိတာနော်ဘဝထဲမှာနေရင်ထိုင်ရင်နဲ့မှဒီအကျိုးကတိတာတုံလှုပ်စရာကြီးကိုမတုံလှုပ်တာနာစရာကြီးကိုမနာပဲဖြစ်နေတာအများကြီးပဲအခုယောဂီတွေတချို့တင်းနေတယ်နော်အဲ့ဒါကျုပ်တို့အတိပဲရှိတယ်နော်တက်တက်လှုပ်တာမဟုတ်ဘူးအကျိုးရှိလားမရှိဘူးလားမရှိမရှိဘူးတိုင်းကြီးရှိလားဘယ်လိုရှိလဲဘယ်လောက်ရှိလဲကိုယ်တွေ့တာကိုယ်တကယ်ခံစားတဲ့အတိုင်းကြီးဟုတ်လားအဲ့ဒါလေးကြီးရေးတင်တခြားကြောင့်မဟုတ်ဘူးအာဓမ္မဒါကြီးကဘာအကျိုးမရှိဘူးလူသားကျင့်စဉ်တစ်ဖက်ကဖွားနေတယ်တဖက်ကအကျိုးမရှိဘူးအကျိုးမရှိပြောနေကိုရွေ့ခံစားရလို့အကျိုးရှိတယ်အကျိုးရှိတယ်အကျိုးရှိတယ်ဆိုတာဒါကောင်တာလောက်တာဒါပေမဲ့ကျွတ်တော့ဓမ္မအပေါ်မှာယက်တည်ပြီးလောက်တယ်ဟုတ်ပြီနော်ဓမ္မသည်ပုဂ္ဂလရဲ့အတ္တဆန္ဒနောက်ကိုမလိုက်ဘူးပုဂ္ဂိုလ်ကဘလောက်ပဲဟိုဆွဆွဲပြောဆိုပါစေဓမ္မသည်ဓမ္မသဘောဆောင်ပါပဲနော်ချမ်းသာခြင်းတောကနေခြင်းနော်ဟိုအပူတောကနေခြင်းဒေါသအရင်တော့မထွက်ဘူးနဲသွားတယ်ရင်တော့ကြမ်းတမ်းတဲ့ဒေါသနော်အဓာတိအများကြီးပါဗျာအဲ့ဒါကြီးနဲသွားတယ်ဆိုတရားကျင့်တာဘာလို့ဖို့ဒီလောဘဒေါသမောဟယော့ဖို့ပဲကျင့်ပြီးတော့ယော့လားမယော့လားပေရန်အဲ့ဒါဗျာဟုတ်ပြီနော်အဲ့ဒါကိုဆရာတော်ကဘာကြောင့်ကျင့်ခိုင်းလဲခင်ဗျားတို့ကျွတ်တော့တောထွက်ခုနကလိုအာနာပါနနဲ့ခုနဇန်ထီရောက်သွားနိုင်မဲ့ပုံကူဒီမဟုတ်ဘူးအဲ့လောက်အချိန်မပေးနိုင်ဘူးအဲ့လောက်လည်းမစွန့်နိုင်ဘူးဝိရိယလည်းအရင်ဒီအဲ့လောက်မဆိုင်နိုင်မဆိုင်နိုင်တဲ့အတွက်ကြောင့်အချင်းတူတူနဲ့ဒီအကျိုးရဖို့ကတော့ဒီအရင်နှီးတော့ဆိုက်ရမယ်ဆရာတော်ကနော်ဒါပြီးရင်ခင်ဗျားတို့ဆယ်ရက်နှစ်ကြိမ်ဝင်ပြီးရင်လူဟောင်းလက်မမခံတော့တာပဲအဲ့ဒါကိုဆွဆွဲတဲ့အထဲမှာကြောက်ကမှတ်မိတာတော့ပြောမယ်ဗျာမှတ်မိတာတော့ပြောမယ်ဆွဆွဲတဲ့အထဲမှာအချောတက်လာအောင်ဆိုတာအဲ့ဒါလူမြုံထောင်တာတဲ့နော်ရှေ့မှာရာခိုင်နှုန်းဘယ်လောက်ထိအောင်မြင်ပါတယ်ပြောပြီးတော့နောက်ထပ်ဆယ်ရက်လာခဲ့အောင်ဆိုတာအဲ့ဒါမြားခေါ်တာတဲ့ကဲဆယ်ရက်စကန်းနှစ်ကြိမ်ဝင်ပြီးတော့လူဟောင်းလက်ခံသေးလားလည်းမခံတော့လူသစ်တွေဦးစားပေးနော်လူအောင်ပြီးရောလူများပြီးရောဆိုဘာလို့အချိန်ကတ်တန်နေမှာတော့ဆယ်ရက်နှစ်ကြိမ်ဝင်ပြီးရင်မလာနဲ့လက်မခံဆက်လက်ခံရမှာပေါ့မတိပဲနဲ့သုံးတက်ရင်ဝေပန်းရင်လွဲတတ်တယ်ဆိုတာကိုပြောတာအပြစ်ရှိတတ်တယ်ဆိုတာကိုပြောတာနော်ဒါဖြင့်အဲ့ရောမဟာပလင်ဆက်ကျင့်ကြရင်တော့အချောတက်ဆယ်ရက်ကျင့်ပြီးတဲ့ယောဂီတွေနိုင်ရှည်ပဲလာခဲ့နိုင်ရှည်ကြတော့စေရှုခွက်ပဲခင်ဗျားတို့သိသားပဲเนาะအဲ့တော့သူ့နီးငါနီးမရှိဘူးတဲ့ဆရာတော်ကဟိုနီးဒီနီးတွေပြောမနေနဲ့တရားအကျင့်ကိုချုပ်ပြီးပြောပါဆိုရင်တတိမြဲအောင်အာထုတ်တဲ့အလုပ်ပဲစိတ်နဲ့သတိနဲ့မြဲအောင်တွဲတဲ့အလုပ်ပဲတဲ့မိုးကုတ်မဟာစီရောစွန်းလုံးယောဂီသဲအင်းကူမရှိပါဘူးတဲ့စိတ်နဲ့သတိနဲ့မြဲအောင်တွဲနိုင်ရင်ကိစ္စပြီးပါတယ်ဆရာတော်ဟောတဲ့တရားတွေမှာရှိတယ်เนาะအရှိစိတ်ကိုနောက်စိတ်ရှိစိတ်ကပဲစိတ်လေနိဗ္ဗာန်ရှင်တဲ့စိတ်မာပလင်ပြတ်သွားတော့ဒုက္ခဝေဒနာကြောင့်ဆင်းရဲမှုကမလာတော့အဲ့ဇောချမ်းတွေကမထွက်လာတော့မထွက်လာတော့လို့အဲ့ဒါကိုသမုတ်စေတာလို့ပြောလိုက်တာဒုက္ခဝေဒနာနဲ့ဆက်ဆက်တဲ့ဒေါသဖားတိဥသောဒေါသလို့ပြောလိုက်တာအဲ့ဒါစာဖားတိဥသောဒေါသအဲ့ဒါအနာဂါမိမဲ့မှာပင်နေတာအဲ့ဒါကိုသမုတ်စေတာမှန်တော့တုံးလိုက်တာပေါ့ဗျာသမုတ်စေတာဆိုတာကျတို့စာမှာကြလောကုတ္တရမက်ကပယ်တတ်တာကာမောစရကုသိုလ်ကတရင်ကပယ်တတ်တာနော်ခမဒါနာပြုနေတယ်ပိဋိတွေနဲ့တကယ်ကိုဒါနာနဲ့ဒါနာပြုနေတဲ့အချိန်အဲအချိန်မှာကာမောစရကုသိုလ်စိတ်တွေဖြစ်နေ
အဲ့ကုသိုလ်စိတ်ကလောဘဒေါသမောဟအဲ့အခိုက်တံပေတတ်တာတထင်ကဝိပဿနာကုသိုလ်လည်းထုတ်တူပဲဝိပဿနာရှုနေတယ်နော်ပေါ်တဲ့ယုံနာပေါ်မှာအနိစ္စလက္ခဏာရှုနေတယ်တစ်ချက်ရှုတစ်ချက်ရှုရှုတိုင်းရှုတိုင်းရှုစဲတထင်ကမှာဒိဋ္ဌိဝိသကေကိလေသာတွေလောဘဒေါသမောဟတွေချုပ်နေတာပဲငြိမ့်နေတာပဲအဲ့တထင်ကပယ်နေတာအဲ့ဒါကိုတထင်ကဝိခံတထင်ကပဟာနာလို့ခေါ်တယ်နော်ဇံရတဲ့ပုဂ္ဂိုလ်ကဇံဝင်စားနေတယ်ကိုရတဲ့ဇံ9နာရီဝင်စားတယ်10နာရီဝင်စားတယ်ဝင်စားတော့ဇံဇောတွေဆိုင်ဇံဇောတွေဖြစ်နေဇံစိတ်တွေဖြစ်နေအဲ့ဒါနဲ့ဇံရဲ့အာယုံမှာနော်မျက်မှောက်ပြုပြီးဇံချမ်းသာကိုခံစားနေအဲ့အချိန်မှလည်းလောဘမရှိဘူးဒေါသမရှိဘူးဇာနာပိတိဒုက္ခချမ်းသာခံစားနေအဲ့ဒါဝိခံပနာခွာသောအဖြစ်ခွာထားတာကိလေသာအနုတယမပြတ်ဘူးပရိယုဌာနထကြွတောင်းကြတဲ့ကိလေသာတွေမရှိဘူးဇံဝင်စားတဲ့အချိန်မရှိဘူးအဲ့ဒါဝိခံမနာလို့လောကုတ္တရာမက်ကသောတာပတ္တိမက်ကဒိဋ္ဌိဝိသိကိစ္စကိလေသာကိုအမြင့်ပြတ်ပယ်တတ်လိုက်တယ်။နောက်တစ်ခါပြန်ပေါ်မလာတော့ဘူး။ဒွါရမှာအာယုန်နေတိုက်ရင်ခန္ဓာ၅ပါးတော့ဖြစ်တယ်။အဲ့ခန္ဓာ၅ပါးမှာငါပဲလို့မစွဲယူတော့ဘူး။မဆုတ်ကင်တော့ဘူး။နောက်ထပ်အဲ့ဒိဋ္ဌိဝိသိကိစ္စခန္ဓာလာဖြစ်လာတယ်ဒိဋ္ဌိဝိသိကိစ္စပါမလာတော့ဘူး။အဲ့ဒါကိုအမြင့်ပြတ်ပယ်တာကိုတမုတ်စေတာစာကသုံးတာ။အဲ့တော့မဟာပလျာအဲ့လိုဒုက္ခဝေဒနာနဲ့ဆက်စပ်တဲ့ဒေါသပါ။ဟောအခုအနုတ္တယဒေါသကိုမဆိုလိုဘူး။ကြံတတ်တဲ့ဒီဒေါသအဲ့ဒါကိုပြတ်တက်ခဲ့တာအဲ့တော့နိုင်ရှည်ကြတော့ချုပ်ဆဲသိဆိုတာအလွန်တိမ်မွေးပါလားနော်နိုင်ကတိုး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 ကျင့်လာတော့တတိလေးကလည်းနော်ရှစ်စိတ်အင်ဒီတဲတဲပြီးတော့စိတ်ကလေးရှင်းထားလိုက်အားထားလိုက်နားထားလိုက်ယောဂီတို့တရားထောက်တွေဆိုတော့နော်မှတ်ထားဆရာတော်မိတ်နေနော်အားထားနားထားဆိုတဲ့စကားဟာဒီဘက်တင်မဟုတ်ဘူးနော်ဟုတ်ပဲဝိပဿနာလောကီမက်ကနေလောကုတ္တရာမက်ကူးတဲ့အချိန်ထိအဲ့ညံ့ညွန့်ချက်ကအရေးပါတယ်။နိုင်ရှည်ကြတော့ခင်ရတဲ့ကျွတ်တော့ချုပ်ချင်စောနဲ့ဟော။အဲ့ကြတော့ကိုအတ္တတွေပါလာပြီ။ချုပ်အောင်လုပ်တာမဟုတ်ဘူး။သတိထားတာပဲ။ဤဝရဏနဲ့ရှင်တဲ့စိတ်၊စကားပြောတဲ့စိတ်၊တွေးတောတဲ့စိတ်၊ပြန်လွင်တဲ့စိတ်နော်တလုံးပေါ်လာတဲ့ပေါ်စေသည့်သတိထားမပေါ်ရင်မပေါ်တဲ့အတိုင်းသည့်ရှင်းနေရှင်းနေရလေးပဲသည့်သတိလွတ်သွားရင်ပေါ်လာပြန်ပြီ။နော်ပေါ်စေတိတတိထအလွန်တိမ်မွေ့တယ်နော်တတိထအားကောင်းလား9မိနစ်လောက်တတိထတာမြဲလာတယ်စိတ်မှာတတိရ9မိနစ်လောက်မြဲလာ9မိနစ်လောက်မြဲဥဋ္ဌိစနေဝရဏဟိုအာယုံယူလိုက်ဒီအာယုံယူလိုက်ဘယ်အာယုံလဲဗျခင်ဗျားတို့ကြွလို့ကာမနဲ့ကျက်စားနေတဲ့စိတ်ကကာမအာယုံမဲယူမှာပဲလေမဟုတ်ဘူးလားအလုတ်ကိစ္စရောက်ချင်ရောက်သွားမယ်နော်အဲ့လိုပဲလေစကားပြောတွေးတောနေအဲ့ဒါလေးပေါ်စေတိတတိထ9မိနစ်လောက်မြဲ9မိနစ်လောက်ချုပ်နေတယ်မပေါ်လာဘူးရှင်းနေတယ်စိတ်တွေအားလုံးချုပ်တယ်လို့ဆရာတော်ကစကားတည်းပြောလိုက်တော့မပြည့်စုံဘူးမပြည့်စုံတော့ဟာစိတ်အားလုံးချုပ်ရင်သေးပြီလားဟောလှုပ်ပြန်တတိထားတဲ့စိတ်ကလေးပဲရှိနေတာကိုပြောတာပြန့်လွင်တဲ့နေဝရဏနဲ့ရှင်တဲ့စိတ်တွေချုပ်နေတာကိုပြောတာအနေဝရဏတရား၅ပါးချုပ်ရင်နေဝရဏတရား၅ပါးနဲ့ယူတဲ့ကာမအာယုံလည်းချုပ်တာဗောဗျကာမပညာနမိတ်အာယုံချုပ်တာဗောဗျနော်ဒါပဲတမိပဲလို့စကားပြောတဲ့စိတ်မရှိဘူးစကားပြောတဲ့မရှိတော့ဒါတမိအာယုံစီစိတ်ကမရောက်ဘူးအဲ့ဒါအာယုံတမိအာယုံပစ္စည်းအာယုံဈေးအာယုံအလုတ်အာယုံအဲ့ဒီအာယုံကာမအာယုံတွေပဲလေကမ္မနမိတ်တွေပဲလေအပညာပဲနော်ဒီစိတ်ကလေးမှာတတိ5မိနစ်မြဲတော့ဒီစိတ်ကအဲ့စကားပြောတာနေမရှိဘူးချုပ်ချုပ်ဆဲသည်မရှိဘူးရှင်းနေတယ်အဲ့ဒါလေးသိဘလောက်တိမ်မွေ့လဲဘလောက်တိမ်မွေ့လဲနိုင်ရှိထိုင်ခဲ့တယ်အဲ့ဒီတတိကိုဘလောက်မြဲမြဲထားနိုင်ခဲ့လဲပဲစစ်ပါနော်အလွန်တိမ်မွေ့ပါလားအသက်ရှူတာလည်းမသိတော့ဘူးခင်ဗျအသက်ရှူတာသိနေတယ်မချုပ်သေးဘူးချုပ်ဆဲမှာတကယ်တတိမမြဲသေးဘူးမြဲရင်အဲ့ဒီရုပ်အာယုံရောက်ဟုတ်ပြီနော်ဒါဘာပြောတာလဲမာပလင်ဘာကြောင့်ကြင်ခိုင်းတာလဲလို့ဆိုတော့အဲ့ဒီမှာဒုက္ခဝေဒနာပေါ်မှာတက်တိုင်းဒေါသနဲ့သွားညှိနေတယ်တက်တာရအားထုတ်လို့တဲ့အဘိဇာနဲ့သွားရုပ်ကိုညှိနေနာယီရှင်မှာစိတ်ရှုွက်ရှုရတော့မှာနော်အဲ့ဒီစိတ်နိဗ္ဗာန်နဲ့ရှင်တဲ့စိတ်တတိမြဲလို့ချုပ်ဆဲသည့်နော်အဲ့ဒီမှာတတိကိုတတိန်တွေထက်အောင်မွေးမှာတမာရီကိုတမာရီနေတွေထက်အောင်မွေးမှာနော်ဘလို့တိမ်မွေ့လေအဲ့ဒါကိုဟိုမှာမပြတ်ခင်ဒီဟာဘလို့မှကျင့်လို့မရဘူးအဲ့အတွေ့ကြောင့်အသေးတက်ဖို့အတွေ့တေကန်နီးခုနကလို့မွေလေးကောင်ကိုက်ရင်လဲဟိုက်ယုတ်ကြီးကကိုနဲ့မဆိုင်တယ်လို့လွတ်ထားတတ်ဖို့စွန့်ထားတတ်ဖို့မပတ်တက်ဖို့လွယ်လိုက်တာပြောရတာခင်ဗျပတ်တက်မိတာပါပဲဗျယုတ်မှဒုက္ခဖြစ်စိတ်ကတော့ပတ်တက်တာပါပဲလွယ်ရဲ့လားကျင့်ကြည်မှသိမှာဗောအဲ့တော့ထွေရင်တော်ပြီဆက်ကျင်ကျင်တော့နိုင်ရှိလာခဲ့ဆိုတာနိုင်ရှိမှာအဲ့ဒါမပြတ်ခင်ဒီရှုပ်ဆဲသည့်တိမ်မွေ့တဲ့တတိထားတာဘလို့မှမရဘူးအ
ဲ့အတွက်ကြောင့်ခမရတို့ကျွတ်တို့ကတော့လည်းမထွက်နိုင်ဒါကြောင့်သနိမိတ်တဥက္ကနမိတ်ပရိဝါနမိတ်ဆိုဒီတမထနမိတ်ကိုမှီပြီးတက်တဲ့ဇန်ဆင်းစစ်တဲ့ခမရတို့ကျွတ်တို့မဖြစ်နိုင်မလုံနိုင်ဘူးအဲကြောင့်ဒီလမ်းကသွားမယ်အဲ့ဒါရောလွယ်လားဆိုတော့အဲ့ဒါ၄နာရီလောက်ဒီစိတ်ကလေးကမကြိုးမပေါက်ချုပ်နေတဲ့သဘောမှာတီးနေတာလေးတက်တက်နဲ့စကားမပြောဘဲနဲ့စိတ်ထဲမှာအတန်မထွက်ဝိတက်ဝိစာရဝစီသင်္ခါရကိုပြောတာနော်ဝိတက်ဝိစာရဝစီသင်္ခါရချုပ်ဆိုစကားမပြောတော့စိတ်ထဲကစကားမပြောတော့လိုက်ပညာမတင်တော့ဘူးမတက်တော့ဘူးခေါင်းပဲခါပဲကိုပဲအဲဘာမှစကားမပြောတော့ဘူးအဲဘယ်လိုများနေမလဲပေါ့အဲ့ချိန်မှာချုပ်နေတဲ့ချိန်ချုပ်ဆဲကိုတတိလေးတင်ထားတဲ့မြင်းနေတဲ့ချိန်ထင်းထင်းရှားရှားပိုင်းရှားတိနေတဲ့ချိန်ဘယ်လိုများနေလဲပေါ့ဘယ်လိုပြောမလဲပြောပြစမ်းပါပြောပြလဲနားမလဲဘူးဒါကြောင့်အတက်ကာဝဆရောပฏิပတ်အကျင့်နဲ့ပฏิပတ်အကျင့်ကြောင့်ရရှိတဲ့အကျိုးကျေးဇူးသည်ခမရစာတတ်ခြင်းလောက်တက်ခမရစာအုပ်ဘယ်နှအုပ်ဖတ်ဖတ်အဲ့အကျိုးကျေးဇူးသည်တမာရိရရင်တမာရိအကျိုးနော်ခုနအဘိဇာဒေါမနသာအကုသိုလ်ဒုက္ခဝိနာနဲ့ဆက်ဆက်တဲ့ဇောကျမ်းနေပယ်ထားရင်ပယ်ထားလို့ရရှိတဲ့အကျိုးအဲ့ဒါပြောပြလို့ဘယ်လိုလုပ်ခံစားမလဲအရာကိုမသိဘူးလာသမ ्या လူတက်တက်ညင်းစေခမရိုးကျိုးတို့တွေကလည်းဘာမှနလပိန်းတုံးနေအအတွေသောတာပန်ယောဂထားနေတဲ့လူတွေတွားတန်းစီနေတာလို့ဖြစ်ရောအဲ့ဒီအိဗေပေါ့ရောကဲနော်ရဟပညာရှိလူပညာရှိဒီမှာအများကြီးလာကျင့်ကြအဲ့လာကျင့်ကြတာတွေကတက်တက်ကိုပဲမဟာပလင်ဆိုတဲ့အတ္တကိလမထာနုယောဂအကျင့်ကြီးနဲ့ညင်းစေခံဖို့တွားတန်းစီနေတာသူတို့တွေကသောတာပန်ယောဂရနေတာအဲ့လိုကြီးไอ้อดิเวตินน่ะผัดอ่ะเลยตะหน้าเลยပြောရင်အများကြီးပဲဗျာเนาะအဲ့မဟာပလင်ကိုရှေ့ကဆရာတော်တပါးကဘာကြောင့်ကျင့်တာဘာကြောင့်ကျင့်ခိုင်းနေဆိုတာကိုဆရာတော်တစင်ချင်းတွဲခေါ်လာတာကိုပြောတာเนาะအဲ့မှာအဲ့တတိကိုဇက်တိုက်ခင်ဗျာ၄နာရီလောက်ချုပ်ဆဲချုပ်ဆဲဆိုတာချုပ်တာဘာချုပ်တာဘာတွေချုပ်냐နိဝရဏတရား၅ပါးချုပ်นิวรณตยา5บาชุบတော့ไอ้นิวรณตยา5บาเนี่ยอาหုံပြုတ်တယ်กามปัญญานมိတ်กามอาหုံนี่ตู้โหมอาหုံမပြုတ်တော့ชุบစိတ်ကလေးကိုဟိုပို့ဒီပို့မပို့တော့ဘူးวิเตชุบอาหုံမต้องตัดတော့ဘူးวิสาระလည်းชุบชุบနေတဲ့ဇဘောชุบเซမမမဖြစ်ဘူးရှင်းနေတာအဲ့ဒီဟာကြီးရဲ့နှစ်သက်เสียလည်းမဟုတ်နှစ်သက်เสียอาหုံလို့ปีติชุบฉันน่ะเสียอาหုံလည်းမဟုတ်ဘူးทุกข์ชุบอุปิกขาเอกกตาအဲ့သွားတာပြုအဲ့ကြတော့မောဟကတ်တဲ့ဥပ္ပခာဝေဒနာမှာမောဟကတ်တဲ့ဆိုတဲ့အတိုင်းအဲ့ဒီမှာထင်းထင်းရှားရှားပိုင်းခြားမသိရင်တတိထားတာအာရော့လာတယ်နော်အာရော့ဝိရိယလေးနည်းသွားတာနဲ့တတိထားတာအာရော့အာရော့လာရင်မထင်ရှားတော့ချုပ်ဆဲမှာကောင်းကောင်းမတီတော့နော်မောဟကတ်ရင်အဲ့မှာအိပ်ပျော်တယ်လို့ဖြစ်သွားတယ်နော်အဝိရိယလုံလို့လည်းမရတော့ဘူးလိုလို့လည်းမရတော့ဘူးနော်ဆရာတော်ကလူရင်းပြောထားတယ်အဖျားပေါ်မှာမုံညင်းစေးတင်တယ်လို့ခက်ပါတယ်တိမ်မွေးပါတယ်တဲ့ဒီတတိတွေတတိန်တွေထိုက်ဖို့တမာရီတွေတမာရင်တွေထိုက်ဖို့တဲ့တဲ့ပြောမယ်နော်အစကိုကလိုက်ထားနေတယ်ဒီတတိကအဲ့ပုဂ္ဂလဗျာပါရလို့ပါဠိလိုခေါ်တယ်ပုဂ္ဂိုလ်ကဗျာပါရအကြောင်းကြစိုက်နေရတာပုဂ္ဂိုလ်ကအားစိုက်ပြီးလိုက်ထားတဲ့တတိအဲ့တတိကနေဒီတတိအိန္ဒြေထိုက်သွားလို့ရှိရင်ကိုကထားတာမဟုတ်တော့ဘူးဓမ္မဗျာပါရအပြင်တီတဲ့တတိထာတီအောင်ထားတဲ့သူပုံကုန်မရှိတော့ဓမ္မသဘောဆောင်ပြီး तू ကသူတီးနေတာကြီးနေတာအဲ့တတိကိုသွားတာကဲဘာရွယ်ကျင့်နဲ့ဘာအတွက်ဘာလို့ကျင့်တာလဲလို့မသိဘဲနဲ့ဝေဖန်ရင်လွဲမယ်အဲ့ဒါ၄နာရီလောက်ဆိုတာရေပုံရောက်ပြောတာအဲ့ဖယားကတော့အာမခန္ဓာအောင်လားအာမခန္ဓာဖြစ်ပြန်ရောအများနဲ့နော်ယောဂီများစွာနှစ်ပေါင်းများစွာပြလာတော့၄နာရီလောက်မကြိုးမပေါက်နိဝရဏတရား၅ပါးဖယ်ရှားနိုင်ဟာဒီစိတ်ကလေးကတလုံးမှမထွက်တော့မထွက်တော့လို့ရှိရင်မနေ့ကပြောခဲ့ပြီးပြီနော်ဒုတိယအကြိမ်နော်ဇောနိဝရဏနဲ့ရှင်တဲ့စိတ်ဆိုတာနိဝရဏဆိုတာအကုသိုလ်ပဲကိလေသာပဲ तू ကလည်းဇောပဲစေတနာပဲအဲ့ဇောစေတနာရဲ့စေဆော်မှုက तू ကနှလုံးအိမ်နည်းနည်းကျန်းနေသေးတာပဲ तू ချုပ်တော့သူ့ကြောင့်ကျန်းတဲ့ဘဝငြိမ်းနေနှလုံးအိမ်ငြိမ်းနေအဲ့ဒါကိုဒုတိယဘဝင်ကြတယ်လို့ပြောတာဟိုဘဝင်စိတ်တွေကိုပြောတာမဟုတ်ဘူးဘဝင်စိတ်တွေကတော့တိတဘဝင်ဝင်ကစနာဘဝင်ကိုပိစရာပိစရာတော့ဆက်ခုဝိညာဉ်တံပဋိဆိုင်တန်တီနာဝုထောဇော9ကြိမ်တရားယုံ2ကြိမ်တွတ်တွတ်တင်ခဲ့ရတယ်တရားယုံ2ကြိမ်ထို့နောက်ဘဝင်ဖြစ်တဲ့တည်းများဖြစ်ဈာထဲမှာဘဝင်နေချာချာဆရာတော်အဲ့ဒါဟောတဲ့ထဲမှာပြောပြီးသားအဲ့ဘဝင်ကတော့ကိုမကြလဲကြတယ်
သူ့ဘာသူအလက်အကျင့်ရောက်ရင်ကြတယ်အဲ့ဘဝင်ပြောတာမဟုတ်ဘူးနော်မာမာကြီးဘဝင်မှာဆိုတော့မနေ့ကပြောခဲ့ပြီအဲ့ဒုတိယအဆင့်တမာတိလောက်အဲ့ခိုင်အောင်ကျင့်ရအောင်မှာအဲ့လိုကျင့်လို့တကယ်မြဲသွားတယ်ဒုတိယအဆင့်စိတ်ဓာတ်ဝိသုဒ္ဓိတမာတိတကယ်ရောက်သွားတဲ့ပုဂ္ဂိုလ်ကအဲ့ဒါမြဲပြီဆိုရင်သူထိုင်နာကတော့နော်9နာရီ10နာရီဒါပေမဲ့သူ့မှာ9နာရီလို့စကားပြောတဲ့စိတ်မရှိဘူးနော်ဓမ္မအောင်မှာထိုင်နေပါလည်းမရှိဘူးခေါင်းကြီးပါကိုကြီးပါခုနဝိတက်ချုပ်ဝိစာရချုပ်တုံးတက်တဲ့စိတ်တွေမရှိဘူးချုပ်အဲ့အတွေ့အကြောင်း तू ကတော့ကိုထိုင်ကိုထားပဲမှကြောက်တယ်ရှိတယ်အပြင်ကလူကကြည့်တော့ तू ထိုင်နေတာဘယ်နှနာရီရှိပြီ तू စိတ်ထဲကဘယ်နှနာရီမရှိဘူးကာလချုပ်ဘယ်နေရာမှာထိုင်နေပါလဲဌာနချုပ်ထိုင်နေတဲ့ဒီကိုကြီးအာယုံမပြုတ်ဘူးနှလုံးမသွင်းဘူးဌာနီချုပ်ဆရာတော်ပြောတာအဲ့ဒါ ड़ी နော်အဲ့တော့မြဲမှဒီစိတ်ကိုတမာတိနဲ့ရှင်တဲ့စိတ်ကိုဒါတမာတိကျင့်စဉ်တော့ဝိပဿနာမဟုတ်ဘူးချုပ်ဆဲသည့်နိုင်ရှိအဲ့လောက်ခိုင်မြဲသွားရင်ဒီစိတ်ကိုသူကလိုက်မဖမ်းရတော့ဘူးဒီစိတ်မဖမ်းရတော့တဲ့လူစောင့်ရှုနေစရာမလိုတော့ဘူးဆရာတော်ကအကုန်ဟောပြီးသားပါဗျာအဲ့ဥပမာတွေကိုဟောပြီးသားပါဈေးပိုင်းကြီးဥပမာတို့နော်မီးရှို့ထားတယ်နော်ညကိုကအိတ်ခံနေတော့တခြားဟာကြီးလောင်မှဆိုလို့ဟိုကမီးရေနဲ့ဖျန်းပြီးတက်လိုက်တယ်အခိုးငွေလေးကထွက်နေသေးတယ်နည်းနည်းများမီးပွားလေးလွှင့်ပြီးလောင်နိုင်သေးလားရေပါအိမ်အောင်လောင်ပလိုက်တယ်ခိုးတော်မထွက်တော့ဘူးဒါကြီးစောင့်ကြည့်စရာမလိုတော့ဘူးစိတ်ချလိုက်ချအိတ်လိုက်ဟောအဲ့လိုမျိုးဒါဥပမာပြောတာဒီစိတ်ကမပြေးတော့ဘူးတတိအဲ့လောက်မြဲသွားပြီတမာရီကအားကောင်းလာပြီနှလုံးမသွင်းတော့ဘူးအဲ့လောက်ခွာတယ်လို့ပြောတာနော်ဇန်ကနေပြောရင်ဇာနာဥထာဤတော်နဲ့အတူတူပဲနော်အဲ့လောက်ခွာလိုက်ပြီးတော့ခန္ဓာကိုယ်အိုက်ကြရှုခေါင်းမတွေ့ဒူးမတွေ့ပေါင်မတွေ့လက်မတွေ့ခြေထောက်မတွေ့ပညာဝေါ်ဟာရအတုံးအနှုံးတွေမရှိဘဲနဲ့တမာရီနဲ့ရှင်နေတဲ့စိတ်အဲ့ကြမှာနားမှာအတန်အောင်တော့အာယုံတစ်ခုလာတိုက်ခွေးဟောင်းနဲ့ခွေးဟောင်းနဲ့သို့မဟုတ်ကြက်တွန်နဲ့သို့မဟုတ်ကြီးကန်းអော်တယ်နားမှာအတန်လာတိုက်တယ်เนาะတတ်တအာယုံလာထင်းတယ်เนาะအဲ့ဖောက်ပြန်တာပဲသိကြီးကန်းလို့မသိခွေးတန်လို့မသိငှက်တန်လို့မသိဖောက်ပြန်တာပဲသိဒီနံလေးကပြေးညွတ်တာသိเนาะဝေဒနာအဲ့အာယုံခံစားတာသိဖောက်ပြန်နေညွတ်တယ်ခံစားတယ်အဲ့တမာရီရောက်ရင်ဓာရင်စမြင်ရလိမ့်မယ်လို့ပြောတယ်ဝေဒနာနုပတနာအဲ့ကြမှာစကားပြောတာဆရာတော်โอ้ซาซักก็มีเนี่ยตมาริไม่อยากได้อูเนาะเสร็จทุดองเสร็จทุดองเสร็จทุดองแล้วตะติดิตะเก้ตะเต็งไอ้ตะเรตะเก้ไถตั้วบิဆိုရင်เสียรอฮ้อราอกုံไม่จั่นတော့อูမျက်စိမှိတ်มาไอ้ตะเรไถตาမဟုတ်ဘူးမျက်စိဖွင့်လဲไอ้ตะเรไถနေတယ်ဟမ်ဘောလုံးဘွဲကြည့်တဲ့သူอ่ะဘောလုံးဘွဲကြည့်ရင်เนี่ยไอ้ဘောလုံးဘွဲဆိုရင်อายุမထားပဲปรมัตถ์ကိုရှုလို့ရနာမည်ပညာတတ်ပြီးအနေဆပါလားအော်ဖြစ်ပြီးပြက်ပါလားလို့တင်ညာပေးပြီးရှုကျင်လဲရတယ်တင်ညာမပေးဘဲနဲ့ရှုကျင်လဲရတယ်ဆိုတာအများကြီးဟောတာအာရသောတာပတိမေမကူသေးဘူးသာသက်ကပရမတ်ကိုနော်မြင်တိုင်းကြားတိုင်းဒေါရမအောင်တိုက်တိုင်းဒါကိုရှုလို့ရတယ်လို့ပြောထားတယ်စစ်ပေါ်အဲ့ဒါအဲ့တမာရီရောက်တာဟုတ်မဟုတ်စစ်လေအဲ့တမာရီနဲ့ဒီပရမတ်ယုံနဲ့မြင်တာတွေဟုတ်မဟုတ်ဒီဥပဒနာဉာဏ်ရင့်ကျက်ပုံတွေဟုတ်မဟုတ်စစ်လို့ရတာအဲ့ဒါအနှစ်အဲ့ဒါမိမ့်မယ်เนาะအဲ့ဒါပဲအဲ့ဒီလူမျိုးတိမ်မွေးတာတွေအတွေ့မဟာပလင်ကိုကြင်ခိုင်းနေအဲ့မဟာပလင်ကိုရှေ့ဆရာတော်တစ်ပါးကအတ္တကိလမထာနုယောကအဓမ္မဝါဒသုံးသက်တယ်ဆုံးဖြတ်တယ်အကြောင်းအဘာလဲဆိုရင်မဟာတတိပဋ္ဌာနာတုတ်တတိပဋ္ဌာန်၄ပါးကျင့်စဉ်မှာအဲ့လိုမဟာပလင်ချိတ်ပြီးကျင့်ဖို့လမ်းညွန်မထားတော့ကြောင်းဒါရှေ့ရဆရာတော်တပါရှေ့ဆရာတော်ကဟိုတင်ပလင်ကွေ6နောက်နှစ်ဖက်ချိတ်တင်ထိုင်တဲ့ဣရိယာပုတ်ကိုအဓိကကြည့်ပြီးတော့သုံးသက်တယ်နော်နောက်ဆရာတော်ကသုံးသက်တာနည်းနည်းဖတ်ပြယောဂီတွေပြင်းကုန်ပြီလားမသိဘူးဗျပြောရတာနည်းနည်းတဲ့အကြောင်းအရဆိုရင်နည်းနည်းတဲ့အကြောင်းအရဆိုရင်စိတ်ကကြာကြာကျုပ်တို့အာရုံမဆိုင်နိုင်ကျုပ်ကတော့တမျိုးဗျဆရာတော်နည်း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 ဟောရင်နည်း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 အမျက်စိမှိတ်ပြီးတော့ခါတဲ့လိုက်နိုင်တယ်လို့လိုက်တယ်အဲ့ဒါကိုနောက်က
မဟာပလင်ကျင့်စဉ်ကိုမဲစီမှာပရိပရာအကျင့်ဟုမှားယွင်းစွာရေးသားမှုတွေဒါနောက်ဆရာတော်တပါးသုံးသတ်တာအခုစကားစတဲခဲ့တယ်နော်စတဲခဲ့တာဘာပြောခဲ့လဲချင်းကတ်တဲ့ရှုတော့မတူရင်အမြင်မတူဘူးအမြင်မတူရင်သုံးသတ်တာလည်းမတူဘူးသုံးသတ်တာမတူရင်စွဆွဲတာတွေဆုံးဖြတ်တာတွေမတူဘူးဒါတဘာဝပဲတဘာဝပဲအဲ့တော့မာပလင်ကျင့်ဆိုမေဇိမပရိပရာကျင့်ဟူမာယွန်းစာရေးသားမှုတဲ့မေဇိမပရိပရာမဟုတ်ဘူးပေါ့အဲ့ဒီဆရာတော်ကကြတော့ဘယ်လိုဆုံးဖြတ်ထားလဲဆိုတော့အဆုံးဖြတ်တဲ့နည်းနည်းနားထောင်ကြည့်အချိန်ကြာရှည်စွာရက်ချင်းဖြင့်ဖြစ်စီထိုင်ချင်းဖြင့်ဖြစ်စီတဲ့တရားအားထုတ်ရ၌မိမိအားထုတ်သောတရားအလုတ်သည်တဲ့ရုပ်နံကွဲကြောင်းကျိုးသည့်ဖြစ်ပြည့်မြင်စသောအတိအမြင်တို့ကိုပြည့်စွမ်းနိုင်သလောတဲ့ဒါကြထိုင်တာနော်ရက်တာလောဘဒေါသစတဲ့ကိလေသာတို့ကိုငြိမ်းအေးစေနိုင်သလားတဲ့ကိုအချင်းကြာကြာထိုင်တာအချင်းကြာကြာရက်ပြီးတရားအထုတ်တာပေါ့ဗျာနော်ကိလေသာလောဘဒေါသကိလေသာတွေငြိမ်းအေးစေနိုင်သလားတဲ့မှန်တရားတို့ကိုထူးခြားစွာသိသောအသည့်နည်းနည်းသောထိုးနည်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 းထိုးတွင်းသိသောအသည့်တို့ကိုဖြစ်စေနိုင်သလားတဲ့နိဗ္ဗာန်ကိုမျက်မှောက်ပြုဖို့ဖြစ်နိုင်သလားဟု၍စစ်ကြောကြည့်ရပေမည်တဲ့စစ်ကြောသည့်အခါအထက်ပါအကျိုးရလဒ်တို့ကိုပေးစွမ်းပေးနိုင်စွမ်းရှိပါကအလေလတ်လန်းစဉ်မဇ္ဈိမပရိပဒါဖြစ်ပေပြီတဲ့အထက်ပါအကျိုးတို့ကိုမပေးနိုင်ပါကမဇ္ဈိမပရိပဒါမဟုတ်သေးပါတဲ့နော်မဇ္ဈိမပရိပဒါခေါ်မေခင်၈ပါးဤအကျိုးရလတ်တို့နှင့်ပတ်သက်၍တဲ့နော်ဘုရားရှင်ကဓမ္မစကြာသုံးမှာအောက်ပါတိုင်းဟောခဲ့ပါသည်ဆိုပြီးတော့မဇ္ဈိမပရိပဒါတထာဂတိနာအဘိတံဗုဒ္ဓဆက်ခုကရဏီညာနာကရဏီဥပသမာယအဘိညာယတံဘောဓာယနိဗ္ဗာနာယတောတတိမြတ်စွာဘုရားတိလာတော့အလေလက်ကျင့်မဇ္ဈိမပရိပဒါခေါ်တဲ့မဲခင်၈ပါးသည်ပညာမျက်စိနဲ့အသိဉာဏ်ကိုပြုတ်တက်ဖြစ်စေတတ်၏တဲ့ကိလေသာငြိမ်းဖို့တဲ့အမှတ်ကိလေသာငြိမ်းဖို့တဲ့အထူးတိဖို့ထိုးတွင်းပြီးတိဖို့ဆင်းရဲခတ်သိငြိမ်းဖို့အလို့ငါဖြစ်၏တဲ့နော်တရားကျင့်တာမဇ္ဈိမပရိပဒါမဲခင်၈ပါးကျင့်တာသည်ကိလေသာငြိမ်းဖို့အဲ့တလုံးမှတ်တာကြာကြာရရွေဖြစ်စေထိုင်ရွေဖြစ်စေအာထုတ်တော်တရားအလုတ်သည်တဲ့အထက်ပါကောင်းကျိုးတို့ကိုရစေနေလျင်မဲခင်၈ပါးပါဝင်နေပါ၏ကိလေသာငြင်းငြင်းအကျိုးတစ်ခုမှတ်တာနော်အဲ့အကျိုးရရင်မဂ္ဂင်၈ပါးပါဝင်နေတယ်တဲ့မဂ္ဂင်၈ပါးပါဝင်နေ kait မဇ္ဈိမပရိပဒါဖြစ်ပါ၏တဲ့မပါဝင် kait မှာတော့မဇ္ဈိမပရိပဒါမဖြစ်နိုင်တော့ပါတဲ့မပါဘူးမဂ္ဂင်၈ပါးမပါရင်မဇ္ဈိမပရိပဒါမဖြစ်ဘူးတဲ့မှတ်နော်ကိလေသာငြင်းငြင်းအကျိုးလဲရတယ်မဂ္ဂင်၈ပါးနဲ့လည်းလျောညီတယ်ဆိုရင်ထိုကျင့်စဉ်သည်မဇ္ဈိမပရိပဒါဖြစ်တယ်ကိလေသာငြင်းငြင်းအကျိုးလဲမရဘူးမေခင်ရှိပါနဲ့မလျော်ဘူးဆိုရင်မဇ္ဈိမပရိပဒါမဖြစ်ဘူးဒီဆရာတော်ကဒါပညာရှိဆန်းဆန်းနော်ဟိုသုံးသပ်ပြတာပေါ့အကျဉ်ခဏနဲ့မေခင်ရှိပါပါဝင်ဤထိုကောင်းကျိုးတို့ကိုရဤထိုခဏသည်မဇ္ဈိမပရိပဒါခဏပါတည်းတဲ့အကျဉ်ခဏ၌မေခင်ရှိပါမပါဝင်ထိုကောင်းကျိုးတို့ကိုမရထိုခဏသည်မဇ္ဈိမပရိပဒါဤခဏမဟုတ်တော့ပါတဲ့နော်မာပလင်နဲ့ပတ်သက်ပြီးတော့မလုံးမပြင်းပဲကြာကြာထိုင်နိုင်အောင်ကျိုးအဝတ်စသည့်အကူအညီပစ္စည်းတို့ဖြင့်ချုံနှောင်၍ထိုင်မှတ်ခိုင်းရနိုင်တယ်အဲ့မှာကျိုးဆိုတော့လေဟိုဟိုကျိုးနဲ့တုတ်တယ်ပဲထင်တာပေါ့နော်အဲ့ဒါကြီးကပါသွားရောနော်နော်ကျိုးအဝတ်စသည့်ဖြင့်အကူအညီပစ္စည်းတို့ဖြင့်ချုံနှောင်၍ထိုင်မှတ်ခိုင်းရတယ်ခန္တီတံဝရမရှိနိုင်ပဲတဲ့စိတ်မချမ်းမသာစိတ်မသက်မသာဖြစ်ကဒေါသလောဘဖြစ်နေလျင်းနဲ့မဂ္ဂင်၈ပါးမပါဝင်သဖြင့်မဇ္ဈိမပရိပဒါမဖြစ်နိုင်ပါတဲ့လောဘဒေါသတွေကြီးဖြစ်နေတဲ့အဲ့ဒေါသတွေငြိမ်းချောင်းအကျင့်မှာမဲခင်မပါဘူးဆိုမဇ္ဈိမပရိပဒါမဖြစ်ဘူးလို့ပြောတာနော်အဲ့တော့မဇ္ဈိမပရိပဒါဖြစ်တယ်ဆိုတာမဲခင်၈ပါးနဲ့လျောညီရင်ဖြစ်တယ်မဲခင်၈ပါးနဲ့လျောညီုံလားမဟုတ်ဘူးကိလေသာလည်းငြိမ်းရမယ်အဲ့အကျိုးလည်းရမယ်အဲ့ဒါမဟာပလင်ကျင့်ပြီးတော့လောဘဒေါသမောဟမာနမနာလိုဝန်တူစိတ်เนาะအရင်တော့ဆက်ခနဲဆိုဒေါသနဲ့ပြောတတ်တဲ့လူကเนาะဟိုတယောဂီတယောက်စင်ကာပူကယောဂီတယောက်တင်ထားတယ်နော် तू ကဒေါသကြီးတယ်နော်စိတ်ဆက်တယ်တဲ့စိတ်ဆက်တယ်တဲ့ तू ဒီမှာတော်တော်နိုင်ရှိတောင် तू ကနှစ်ခါလောက်ကျင့်ပြီးသွားပြီเนาะအဲအဲ့ဒါအလုတ်ထဲမှာသူတို့အထက်လူကြီးကနိုင်ထက်စင်းနေလုတ်တာရှိတယ်တဲ့ तू ဒီကနေကျင့်ပြီးပြန်သွားတဲ့အချိန်မှာ तू ကအလုတ်ကထွက်သွားပြီတဲ့အဲ့လူအထက်လူကြီးက तू ဖိနှိပ်သွားတာ ड़ी ဟိုပါပေါ့ပညာသားပါပါပညာပေးသွားတာ ड़ी နော်အောက်လူငယ်သားကိုအဲ့ဒါ ड़ी ကို तू မလဲမရှိကိုပြောကြတာတငယ်ချင်း ड़ी သူ့ပေါ်မှာလဲအဲ့လိုလှုပ်ထားတာ तू ချိတယ်တဲ့ရှိတယ်တဲ့အဲ့သူတို့တွေပြောတော့ကိုကလဲဒေါသနဲ့ပြောမလို့ပြောလို့မထွက်လာဘူးတဲ့စကလုံးက
ဒေါသကြီးကြီးနဲ့စကားပြောဖို့ခါတိုင်းကသူကငိုစရိုက်ကဒေါသကြီးတာ။โอ้အဲ့စကားလုံးကတင့်နေတယ်တဲ့မထွက်လာဘူးတဲ့။နော်အခုမဟာပလင်ကျင့်လို့ကောင်းကျိုးရလားဆိုးကျိုးရလားကိုရရင်ရတဲ့အကျိုးဘဝထဲမှာကိုယ့်အကိုသိပါလေ။ဒါလေးတွေကိုရေးတင်နေကြတယ်ခုအကျိုးရှိပါလေ။နော်အကျိုးရှိပါလေ။ဘာဖြစ်လို့လဲ။တစ်ဖက်ကလူသက်ကျင့်စဉ်ကြီးပါလို့ပြောထားတယ်။ကျွတော့ဟိုက်အကျိုးရတယ်ဆိုတော့ရမှာပြောမရရင်မပြောနဲ့။ရတော့ဟိုရတယ်ခန်းစားရတော့ခန်းစားရတယ်လို့ပြောတာမှန်တာပြောရင်သစ္စာပဲနော်ဒါတွေကကြွားနေတာမဟုတ်ဘူးလော်ဘီလုပ်နေတာမဟုတ်ဘူးဒီဓမ္မဟာဒီလိုညံ့ညွန်တဲ့တိုင်ကျင့်ဒီအကျိုးကျေးဇူးရပါတယ်ဒါညာလို့လည်းမရဘူးအဲ့လိုမျိုးတွေဒါမှတ်တမ်းတင်ထားအများကြီးပေါ့ဘယ်လိုလုပ်မလဲဟိုတယောက်လောက်တည်သွားတဲ့ဟာကိုဒီအယောက်တထောင်လောက်ကအကျိုးရှိနေတဲ့ဟာဘယ်လိုလုပ်အဲ့တယောက်တည်တာကိုကြည့်ပြီးတော့ဒါကြီးကလူသက်ကျင့်စဉ်မှာလို့ပြောမလားပြောချင်လည်းပြောပေါ့အဲ့လိုရှိတယ်နော်အဲ့ဒါကြောင့်မက်ကင်၈ပါးနဲ့လျောကြီးတယ်ကိလေသာငြိမ်းခြင်းအကျိုးလဲရတယ်ဆိုရင်တဲ့ဒီဆရာတော်ကမဇ္ဈိမပฏิပဒါဖြစ်တယ်တဲ့နော်ခန္တီတံဝရမဖြစ်စေနိုင်တာမျိုးမာပလင်မျိုးဆိုရင်တော့ရှောင်းတယ်ကဲအဲ့ဒါကမာပလင်နဲ့ပတ်သက်ပြီးတော့ရှေ့ကဆရာတော်တစ်ပါးသုံးသက်ချက်နဲ့နောက်ကဆရာတော်တစ်ပါးရဲ့သုံးသက်ချက်အဲ့တော့ဒီမာပလင်ကျင့်စဉ်မှာကျင့်ပြီးသွားတဲ့တောင်းနဲ့ခြည်တဲ့ယောဂီတွေများစွာမှာအခုဒါစစ်တမ်းကောက်ချီတဲ့သဘောပဲမြန်မာပြည်ကအဲ့လိုစနစ်မှမရှိတာနော်အဲ့ဒါစစ်တမ်းကောက်ချီတဲ့သဘောပဲအကျိုးမရှိဘဲနဲ့ရှိတယ်မပြောနဲ့ကို့ဆရာကိုကာကွယ်ခြင်းတဲ့သဘောမျိုးနဲ့နော်တကယ်အကျိုးမခံစားရဘဲနဲ့အကျိုးခံစားရပါတယ်မပြောနဲ့အဲ့ဒါအစွန်းတစ်ဖက်နော်ကျုပ်ဒါပုဂ္ဂိုလ်ကာကွယ်ပြီးပြောနေတာမဟုတ်ဘူးဒီအကျိုးကကျုပ်ကျင့်ခဲ့တော့ဒီအကျိုးထီတော့ရခဲ့တယ်ဒီတမာရီတော့မရောက်သေးဘူးနော်မရောက်သေးဘူးအဲဒါတော့ဆက်သွားရအောင်မယ်ဒါမမြင်သေးဘူးဒီဟာတော့ရှုလို့ရနေပြီကိုတိတယ်လေအဲ့ဒါတစ္ဆာပဲကဲအဲ့ဒါကမဟာပလင်နဲ့ပတ်သက်တဲ့သုံးသက်ချက်ပြန်မှတ်ပါအခုစကားပြောတာတွေတော့အများကြီးပဲလူရင်းကတော့ချင်းကတ်တဲ့ရှုတော့မတူဘူးအမြင်မတူဘူးဆိုရင်သုံးသက်တာလည်းမတူဘူးသုံးတတ်တာမတူရင်ဆုံးဖြတ်ချက်ကလည်းရှေ့ကဆုံးဖြတ်ချက်တမျိုးနောက်ကဆုံးဖြတ်ချက်တမျိုးကွဲလိုက်မယ်ဒါမဲ့ဒါဆရာတော်ကြီးတွေကိုအပြစ်တင်ရမှာလားဆိုတော့မဟုတ်ဘူးဆရာတော်ကြီးတွေကပိဋကနိုင်မလားဆိုမလားပိဋကမှာမတွေ့ရင်မလာဘူးလို့ပြောတာလာတာနဲ့မညီဘူးဆိုမလျော်ဘူးလို့ပြောတာเนาะပြီးတော့ဟိုလုံထုံးလုံးนี่အရာကလည်းတင်ပြတဲ့ဟာကိုသုံးတတ်တာမတင်ပြတဲ့ဟာကိုမသုံးတတ်ဘူးအဲ့လိုဆိုတော့ခုနကလိုစကားအတူထွာလေးပဲခေါ်ထားတဲ့တရားတပုတ်လုံးတပုတ်လုံးနဲ့ရတယ်အတူထွာလေးပဲဖြတ်ပြီးတင်လိုက်မယ်နော်အဲ့အတူထွာလေးကိုပဲသုံးသပ်မယ်ဆိုဒီမျိုးဖြစ်မှာဒါတွေအကုန်နားထောင်ရပါမလားအကုန်နားထောင်ရအောင်ကလည်းဆရာတော်ကြီးတွေမှာအဲ့လောက်အချိန်မရှိဘူးတာဝန်ပေးလို့တာဝန်ကြလာလို့တာဝန်ကိုသာသနာအတွက်ထမ်းလိုက်တာပဲရှိတာဆရာတော်ကြီးတွေမှာတကယ်မအားဘူးဟုတ်ပြီနော်အဲ့ဒါမဟာပလင်းနဲ့ပတ်သက်တာကဲတစ်ခုပြီးရော